မင်္ဂလာပါခင်ဗျာ AP လေးရဲ့အတွက်မန္လေးတိုင်းတွင်းကသတင်းအချို့ကိုဖော်ပြပေးပါမယ်မန္လေးပြည်စီကားတွေကိုစီးပွားစုကစီးပွားရေးလုပ်ငန်းတွေကို PRP ခိုင်းစေမန္လေးမြို့မှာသွေးတောက်တစ်စိမ့်နဲ့အလောင်းနှလောင်းထပ်တွေ့ရပြီးနှစ်ရက်အတွင်း၃လောင်းတွေမဇမစစ်ကောင်စီ9ဦးလက်နက်နဲ့ထွက်ပြေးရာ9ဦးပြန်အပန်းခံရပြီး2ဦးလွတ်မြောက်စရတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်မန္လေးတချံစီကားစီဘူစေစုကနေမျိုးစုံနဲ့ကျူးပန်းနေပြီးလက်ရှိမှာမြို့ကန်စီးပွားရေးလုပ်ငန်းတွေကိုတချံပါဝင်မှုချိန်ချောက်ပြပေးခိုင်းစီနေရလို့ဒေသခံသတင်းရင်းမြစ်တွေက MFP ကိုပြောပါတယ်မန္လေးကစီးပွားရေးလုပ်ငန်းတွေအနေနဲ့တကြံအတွက်မန်နက်ဆောက်ဖို့မန်နက်မဆောက်သူတွေကတန်ဝေဆောင်မှုစက်ရုံအလုပ်ရုံတွေအနေနဲ့ဝန်ထမ်းအင်အားပေါ်မူတည်ပြီးတကြံမှာမန်နက်ထိုင်မှုဆိုပြီးစေအုပ်စုကဖိအားပေးခိုင်းစီနေတာလို့ဆိုပါတယ်မန်လေးတကြံမှာအလဲကျရေကစားဖို့စက်ရုံအလုပ်ရုံတွေကိုလူစင်းလိုက်ကောက်နေပါတယ်လို့မန်လေးမြို့ကန်သတင်းရင်းမြစ်တူကအမှတ်ပြုပြောပါတယ်လက်ရှိမှာမန်လေးကျုံပတ်လည်မှာလည်းတကြံမန်နက်အချို့စတင်ဆောက်လုပ်နေပြီးတန်ကူ BOC တို့လို73စီလုပ်ငန်းတွေအပါအဝင်စီးပွားရေးလုပ်ငန်းတွေကိုစေအုပ်စုကဖိအားပေးမဖြစ်မနေမန်နဲ့စောက်ခိုင်းတာလို့ဆိုပါတယ်စေအုပ်စုဦးဆောင်ကျင်းပခဲ့တဲ့အရင်နှစ်ကမန်လေးတကြံပွဲဟာစီကားမှုမရှိဖြစ်ခဲ့ပြီးနောက်စေအုပ်စုကအခုလိုစီးပွားရေးလုပ်ငန်းရှင်တွေကိုဖိအားပေးပြီးတကြံစီကားစေဖို့ကြိုးစားနေတာလို့မြို့ကန်တွေကပြောပါတယ်ခင်ဗျာမန်လေးမြို့အောင်မြေသာဇံမြို့နယ်86လမ်းနဲ့ရှစ်လမ်းတောက်မှာမင်းညာ7နှစ်ကျော်ကသွေးတောက်တစိမ့်လေဆွဲနဲ့တက်ဖြတ်ဆွန့်ပစ်ထားတဲ့အလောင်းနှလောင်းထပ်မံတွေးရှိရတယ်လို့စစ်လော်ဘီတွေကသတင်းပြန်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကမန်လေးမြို့အောင်မြေသာဇံမြို့နယ်အမရဌာနီရပ်ကွက်ကစေအုပ်စုအုပ်ချုပ်မှုနှစ်ယောက်အသက်ခံရတဲ့နေရာမှာ NLD ပါတီအမကန်အုပ်ရဲ့အလောင်းတွေတွေ့ရတာလို့စစ်လော်ဘီတွေကတပ်ပုံနဲ့တကွာဖော်ပြပါတယ်။တပ်ပုံမှတ်တမ်းအရသေဆုံးသူတွေဟာမြို့သားနှုတ်ဦးဖြစ်ပြီးအသက်40ဝန်းကျင်လူလက်ပိုင်းနဲ့အသက်50ကျော်60အရွယ်တကြီးပိုင်းတွေဖြစ်ပါတယ်။သေဆုံးသူတွေနဲ့ပတ်သက်တဲ့အချက်အလက်တည်ကူတော့မသိရသေးပါဘူး။ရှိမနီအဘလာ၂ရက်နေ့ကလည်းစေအုပ်စုအုပ်ချုပ်မှုတက်ခံရတဲ့မန်လေးမြို့ချမ်းမြသာစီမြို့နယ်ချမ်းမြသာစီတောင်ရွက်ဥပွားကုန်းကျော်တရာနီမှာအသက်40ကျော်ရဲ့မြို့သားတဦးသွေးတောက်တစ်စိမ့်လေဆွဲနဲ့တက်ဖြတ်ဆွန့်ပစ်ခံထားရပါသေးတယ်။စေအုပ်စုကအုပ်ချုပ်မှုတွေတက်ခံရလို့ NLD ပါတီအမကန်တွေကိုပြန်တက်ပြတာဆိုတဲ့သဘောမျိုးစစ်လော်ဘီတွေကသတင်းပြန်ပါတယ်။ဆရာနာသိပြီးနောက်ပိုင်းမှာပြူနယ်သွေးတောက်အဖွဲ့ဝင်တွေပေါ်ပေါက်လာပြီးသွေးတောက်အဖွဲ့ကမြို့ပြမှာနေထိုင်တဲ့NLD ပါတီဝင်နဲ့စစ်တပ်အာဏာသိမ်းမှုကိုစန့်ကျင်တဲ့ပြည်သူတွေကိုလိုက်လံတပ်ဖြတ်နေတာပါ။ပြီးခဲ့2022ခုနှစ်အတွင်းမန်လေးကြောက်စဲညောင်ဦးမြင်းချံတောင်သာနှထိုးကြီးငစွန်မရယာစင်ကူးတပိတ်ချင်းစတဲ့မြို့နယ်တွေကယာနဲ့ချီတဲ့ NLD ပါတီဝင်တွေနဲ့ဒေသခံပြည်သူတွေကိုသွေးတောက်အဖွဲ့ကတပ်ဖြတ်ခဲ့ပါရခင်ဗျာ။မန်လေးတိုင်းမြင်းချံခရိုင်ငစွန်မြို့နယ်မှာမလ21ရက်နေ့ကစစ်သား9ဦးလက်နက်နဲ့တပွားထွက်ပြေးမှုဖြစ်ပွားခဲ့ပြီးနော်။စီးအုပ်စုကတော်နေရှာဖွေခြင်း၅ဦးပြည့်လဲဖန်ခရကခြုံလဲဖွဲ့ထားတဲ့တန်တန်နှစ်လက်ကိုသိမ်းဆီးရရှိခဲ့တယ်လို့မန်လေးခရိုင်အမှန်ငါတက်ရင် MMPDF မြင့်ငယ်ကသတင်းထုတ်ပြန်ပါတယ်။ပြီးခဲ့တဲ့မလ21ရက်ကမြင့်ငယ် MMPDF ကရဲဘော်တွေကြီးတစ်ချက်မှမပြစ်ဖောက်လိုက်ရပဲတန်တန်နှစ်လက်သိမ်းဆီးရရှိခဲ့တာလို့ဆိုပါတယ်။မြို့သားကနေငစုံဘက်တော်နေလာတဲ့စစ်ကြောင်းကအရာရှိတစ်ချက်အပေါင်းဝင်တပ်သား9ဦးထွက်ပြေးပြီးငါးဦးကတနက်နဲ့ပြန်မိသွားတယ်ဗျ။နှစ်ဦးကတနက်ကိုခြုံနဲ့ဖွက်ထားခဲ့ပြီးထွက်ပြေးလွတ်မြောက်သွားတယ်။ကျွန်တော်ကအဲစစ်ကြောင်းကိုတိုက်ခိုက်ဖို့စောင့်နေရင်တော်နေတဲ့အခါတနက်နှစ်လက်ကိုဒိန်းစီရမိတာဗျာလို့မြင့်ငယ် MMP တဲ့ပြန်ကြားတောင်းကန်က MFP ကိုပြောတယ်။သူတို့ခြုံနဲ့ဖွက်ထားခဲ့တဲ့ MA3 တနက်နှစ်လက်ကိုမန်လေးခရိုင်အမှတ်၅တက်ရင် MMP ရဲ့ရဲဘော်တွေကဒိန်းစီရရှိခဲ့တာလို့ဆိုပါတယ်။အဲဒီဖြစ်စဉ်နဲ့ပတ်သက်ပြီး MFP အနေနဲ့တိကျအတည်ပြုနိုင်တာတော့မရှိသေးပါဘူး။ပြီးခဲ့တဲ့မလပိုင်းကစတယ်ပြီးငစုံနယ်အပါအဝင်မြင်းညက်နယ်တွေကစေအုပ်စုကတာမန်နဲ့ပူပြီးစစ်ဆေးတင်ကြတာကာလနဲ့ပိတ်ဆို့စစ်ဆေးတာတွေလှုပ်ဆောင်နေတယ်လို့ဒေသခံသတင်းရင်းမြစ်တွေကပြောပါတယ်ခင်ဗျာ။